90ယောဂါတွေကိုကာကွယ်ဖို့တခုသောနည်းလမ်းဆရာဝန်တဦးဖြစ်တဲ့ဒေါက်တာဂျွန်ဇာနီကန်ရဲ့ပြောပြချက်အရအမေရိကန်နိုင်ငံမှာ90ယောဂါကြောင့်နှစ်စဉ်လူတစ်သန်းကျော်ဆေးရုံတက်ကြရပါတယ်။90ယောဂါကြောင့်ဆေးရုံတက်ကြရတဲ့လူနာတွေရဲ့ဥပမာတွေကတော့သွေးကြောကနေကူးစက်ခံရခြင်း၊ခွဲစိတ်မှုကနေကူးစက်ယောဂါကူးစက်ခံရခြင်း၊စီလန်းချောင်းပိုးဝင်ခြင်းနဲ့အဆုတ်ရောင်ယောဂါတွေဖြစ်ပါတယ်။ဒီကူးစက်ယောဂါတွေကပြင်းထန်သလိုကုသရတာလည်းခက်ခဲပါတယ်။ဒါပေမဲ့ကူးစက်ယောဂါတွေကိုအထိုက်လျောက်ကာကွယ်နိုင်မှုသင်တဲ့သင်မိသားစုတွေလုံနိုင်တဲ့မျိုးရှင်းတဲ့အရာတစ်ခုရှိပါတယ်။အဲ့ဒါကတော့လက်ဆေးခြင်းပါပဲ။လက်ဆေးခြင်းဖြင့်ဖော်ပြခဲ့သောယောဂဗျာတွေပြင်တုပ်ကွေးယောဂ၊ဝမ်းယောဂ၊နှုတ်ခမ်း၊လဲချောင်းများနာကျင်ပြီးဖျားနာခြင်း၊မျက်လုံးရရန်ခြင်း၊အစာအိမ်နဲ့ဥလန်းချောင်းအစိတ်တင်ခြင်းစတဲ့ယောဂများဖြစ်ပွားခြင်းကနေထိရောက်စွာကာကွယ်ပေးနိုင်ပါတယ်။သင်ကိုယ်တိုင်လည်းမကြာခဏလက်ဆေးဖို့လိုပြီးသင်နဲ့ထိတွေ့နေသူတွေလည်းမကြာခဏလက်ဆေးဖို့တေချာတိုက်တွန်းပေးရပါမယ်။ဆရာဝန်အနေနဲ့လည်းလူနာတွေရဲ့အသက်တွေကိုကာကွယ်ဖို့လက်ကိုတန်ရှင်းပေးရပါမယ်။ဒါကြောင့်လက်ကိုမကြာခဏတန်ရှင်းပေးဖို့စပြာနဲ့လက်ဆေးခြင်းအကိုဟော့ပါတဲ့လက်တန်ဆေးရည်သုံးပြီးတန်ရှင်းနိုင်ပါတယ်။အထူးသဖြင့်တစ်ခုခုကိုကင်တွယ်ပြီးတိုင်းအစာမစားမီနဲ့တန့်စင်ကန်အသုံးပြုပြီးတိုင်းလက်ကိုဆေးကျော်ရပါမယ်။ကူးစက်ယောဂါတွေကာကွယ်ဖို့လက်ဆေးတဲ့အကျင့်ကိုဂရုစိုက်လှုပ်ဆောင်ကြပါမယ်။တစ်ခါတလေမှာမေးရုံနေတတ်တာကြောင့်အချင်းချင်းလက်ဆေးပြီးပြီလားဆိုတာကိုသတိပေးသင့်ပါတယ်။ဒီလိုမေးဖို့အတွက်စိတ်ကတိကအောက်ဖြစ်ဖို့မလိုပါဘူးနော်။ဒါဟာကျမတို့အားလုံးကူးစက်ယောဂါတွေကာကွယ်ဖို့တတ်နိုင်သလောက်လှုပ်ဆောင်ခြင်းပါပဲ။လက်တလောဖြစ်ပွားနေတဲ့ COVID-19 ကူးစက်ယောဂါသာမကအခြားသောကူးစက်ယောဂါတွေကိုပါလက်ဆေးခြင်းဖြင့်ကာကွယ်နိုင်တာဖြစ်လို့သင်ရောသင်ပတ်ဝန်းကျင်ကလူတွေအားလုံးမှာမကြာခဏလက်ဆေးကြပါလို့တိုက်တွန်းပါရစေ။မကြာခဏလက်ဆေးခြင်းဖြင့်လူအသက်တွေကိုကယ်တင်လိုက်ကြရအောင်နော်။အခုပြောပြခဲ့တဲ့အကြောင်းအရာလေးတွေကိုမိတ်ဆွေတို့စိုက်နှစ်သက်မယ်လို့မျှော်လင့်ပါရစေ။အာမခံဝန်ဆောင်မှုတွေနဲ့ပတ်သက်ပြီးတော့ရှမ်းအာမခံကိုဆက်သွယ်ခြင်းနဲ့ဆိုရင်တော့09962653112နဲ့09962653112တို့လည်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်။အားလုံးပဲကျန်းမာရွှင်လန်းကြပါစေရှင်။တိကျမြန်ဆန်ရှမ်းအာမခံ